ငါဖဲငါဆော့တခုလည်းမဟုတ်ဘူးဒီလိုမျိုးလေးငါဖဲလေးဟင်းလေးလည်းချက်စားလို့ရတယ်အခုဒီနားမူတို့ရိုက်ပြထားတဲ့ပုံစံလေးအတိုင်းပဲလိုက်ပြီးတော့ချက်စားကြည့်နော်ခုဆိုရင်ငါဖဲလေးဟင်းလေးရပါပြီโอโซคลิกกว่าเด้อารมณ์ไม่มีลาบาชิทีนี้เราน้ำหมูย้อมมาเนี่ยดูอมูเลยอย่าซาบะเมน้ำหมูโดยังใจเด็อมูเช็ดจุดเองกับเพลที่เนี่ยที่นี่ซาบะเมอ่ะส่วนไอ้ยินโซอมูอ่ะกับเพลที่กูเพลเช็ดเลยสุดากูไอ้ยินไล่จังเนาะ ဒါကတော့ငါဖဲတွေပဲဖြစ်ပါတယ်ငါဖဲတွေဒီငါဖဲတွေကတပိတ်တာကြော်လောက်ရှိခုဒီငါဖဲတွေကိုအမိုးကနားမူတို့ကိုငါဖဲလေးဟင်းချက်ကျွေးမှာဖြစ်ပါတယ်အဲဆိုတော့သူကငါဖဲကိုအရင်ဆုံးနဲ့နာထုတယ်ခုဒီငါဖဲနဲ့နာထုပြီးတော့အချင်းကိုချုပ်ပြီးတော့ဒါငါဖဲကိုနှစ်ပိုင်းလောက်ပဲပိုင်းတယ်ဒီလိုနှစ်ပိုင်းလောက်ပဲပိုင်းပြီးတော့ငါဖဲလေးဟင်းလေးချက်စားမှာဖြစ်ပါတယ်ငါဖဲလေးဆိုရင်အမိုးပဲချက်စားတာစားလို့ကနောက်မလို့ကိုယ်တိုင်ချက်ရင်စားလို့တိတ်မကောင်းပါလို့ဆိုငါဖဲကထုတဲ့အခါတေချာထုဖို့လိုရဲ့အဲ့လိုတေချာမထုဘူးဆိုရင်သူ့အသားမမပဲနဲ့ဟိုစားလို့မကောင်းပါနော်အဲ့ဆိုအခုဒီထုပြီးတော့ခုတ်ပြီးတဲ့ငါဖဲတွေကိုစားနဲ့တိတ်ထားပါမယ်စားရည်နဲ့နေထားပြီးတော့ဒါတညမဟုတ်3-4နိုင်လောက်နဲ့နေထားရပါတော့အခုဒီငဖဲတွေကိုစားတဲ့နေတုန်းမှာအမွားကငဖဲတွေတစ်ခါလေးလိတ်ထားလိုက်တယ်ငဖဲလေးဟင်းဖြစ်ဖို့အတွက်ပေါ့နော်ငဖဲကိုတစ်ခါလေးလိတ်ထားလိုက်တယ်သူ့ပုံစံဖြစ်သွားပေါ့နော်အလိတ်လေးပုံစံဖြစ်သွားလို့ငဖဲဆိုရင်ငဖဲငဆော့တခုလည်းမဟုတ်ဘူးဒီလိုမျိုးလေးငဖဲလေးဟင်းလေးလည်းချက်စားလို့ရတယ်အခုဒီနားမူတို့ရိုက်ပြထားတဲ့ပုံစံလေးအတိုင်းပဲလိုက်ပြီးတော့ချက်စားကြည့်နော်ဟိုငါအယူကိုစားတက်တဲ့လူတွေပေါ့နော်အဲ့လိုမျိုးဆိုရင်အဆင်ပြေငါအယူဆိုရင်အယူနဲ့ငါဆိုရင်စားတက်ဘူးဆိုရင်တော့အဆင်မပြေဘူးဒီလိုမျိုးလေးလိတ်လိုက်ခုဒီလိတ်ထားတာလေးကိုခဏနေထားပါနော်3-4နာရီလောက်အခုနေထားပြီးတော့စားနေပြီးတော့ဒီအရည်လေးကိုသူ့ကိုရည်သေးချာဆေးပါမယ်စားနေထားတဲ့အတွင်းငွေလိုက်ပို့သွားလို့ဒီနဲ့အထက်ထက်ခါဆေးပါမယ်